မင်္ဂလာပါရှင်နိုင်ငံအသိမပြုကပ်ပြမရှိပေမဲ့လည်းဌာနေတိုင်းရင်းနှပ်ဖြစ်တဲ့ဆိုရင်မဲပင်ခွင့်ရနိုင်တယ်လို့ကချင်ပြည်နယ်ရွေးကောက်ပွဲကော်မရှင်ကပြောလိုက်ပါတယ်ကရင်ပြည်နယ်ကော်ကရက်မြို့နယ်အတွင်းစတင်ပါလအစောပိုင်းကပြစ်ခတ်မှုဖြစ်ပွားတဲ့အတွက်ကြေညာကြေညာတာတွေထွက်ပြေးသိမ်းရှောင်ခဲ့ရပါတယ် 2020ခုနှစ်ဖေဖော်ဝါရီလမှတ်ထိုးတဘောတူနိုင်ခဲ့ပေမဲ့ပြည်내ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေရေးဆွဲရေးဆိုင်ရာကိစ္စတွေကိုတော့ထက်တွင်လက်မှတ်ရေးထိုးနိုင်ခြင်းမရှိသေးပါဘူး နိုင်ငံသားတတိယခန့်လက်မှတ်မရှိတဲ့ဌာနတိုင်းရင်းသားတွေကိုမဲပေးခွင့်ရရှိအောင်မဲစည်ရင်ကောက်ယူပြုစုထားတယ်လို့ကချင်ပြည်နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ရုံးခွဲကပြောပါတယ်ဒီသတင်းကိုအမီယာတင်ဆက်ပေးပါမယ် 2021ရွေးကောက်ပွဲအတွက်မဲစည်တွေကိုကောက်ယူရမှာပြည်내အတွင်းမှာရှိတဲ့မြစ်တီနာဗမော်မိုးညင်းနဲ့ပူတာအိုစတဲ့ခရိုင်၄ခုမှာမဲစည်ကောက်ယူခဲ့တယ်လို့ကချင်ပြည်နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ရုံးခွဲတာဝန်ရှိသူကပြောပါတယ် နိုင်ငံသားဖြစ်ပါလျက်တသက်အထောက်အထားတစုံတရာမရှိရဲ့မဲပေးပိုင်ခွင့်ရှိသူဌာနတိုင်းသားတွေကိုပါမဲစင်းထဲမှာထည့်သွင်းကောက်ယူသွားမယ်လို့ပြောပါတယ်။လူရည်စင်းမဲစင်းပြုစုခြင်းစီမံချက်ထဲမှာပေါ့နော်ကျွန်တော်အချက်တစ်ချက်ပါတယ်။အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ဒီဒေသခံပေါ့နော်ဘူပွားစင်ဆက်ကလေးကအခြေချနေထိုင်တာတဲ့တိုင်းရင်းသားတွေပဲ။သူတို့မှာတော့အထောက်အထားအဲ့လိုမျိုးမရှိတာကြီးရှ
ကျွန်တော်တို့ကဘာမှမဖြစ်ဘူးလို့ဆိုရင်ကောက်ခံရတဲ့လူတွေဟာဌာနေတိုင်းသားတွေဖြစ်ရမှာဖြစ်ပြီးတော့ဌာနေတိုင်းသားတွေမဟုတ်တဲ့သူတွေကိုတော့မဲစင်းကောက်ခံပြုစုမှုအကျုံးမဝင်ဘူးလို့ဥထုံးအောင်ခိုင်ကဆက်ပြီးပြောပါတယ်။ဘိုးဘွားတို့အစဉ်ဆက်သူနေထိုင်ခဲ့တဲ့အချိန်ကျနေထိုင်ခဲ့တဲ့တိုင်းရင်းသားတို့ဖြစ်ဖို့လူတွေတိုင်းသားမဟုတ်တဲ့အခြားလူတွေဆိုရင်တော့ကျွန်တော်တို့
Mone Buddha Okia, a drenchy, Mune de Tuba, Bide, Windy Tanaga, Osu get in Nene, Tamatare, Niari Pitte, Nanaga, and Puzi, she needed Niari Ne, Dive worried out Trappy, Dayshaw Niare, Niari Bia, Lodon Egan the Tashid and Niarima, Messi, Gaukan, Nigem, she down, Pine, Yuka, where Gomisha, where young Wagani, the Yabari. ပြီးခဲ့တဲ့2030ခုနှစ်တောင်ဝင်းကျင်ရှိရာကနေ2020ခုနှစ်မှာတော့မဲပေးပိုင်ခွင့်ရှိသူ33နီးပါးခန့်ရှိလာတဲ့အတွက်မဲပေးနိုင်သူဥယျာဉ်23နှစ်တောင်ခန့်တိုးလာတယ်လို့ပြည်내ရွေးကောက်ပွဲကော်မရှင်အဖွဲ့ယုံွယ်တာဝန်ရှိသူကပြောပါတယ်ရှင် ကရင်ပြည်နယ်ကုန်းရည်မြို့မြောက်ဖက်ရန်ကုန်ကြေးရွာနာမှာပြီးခဲ့တဲ့စက်တင်ဘာလ၄ရက်နေ့ကပြစ်ခတ်မှုဖြစ်ပွားတဲ့အတွက်ကြေးရွာတွေ့ရွာသားတွေထွက်ပြေးသိမ်းရှောင်ခဲ့ရပါတယ်။ ဒီပြစ်ခတ်မှုမှာတမတော်နေချောင်းစောင့်တပ်ပူပေါင်းအဖွဲ့နဲ့လက်နက်ကင်တပ်ဖွဲ့တွေအကြားဖြစ်ပြီးအရင်ကကော့ဂရိတ်မြောက်ဝတီလမ်းဟောင်းကိတ်ကြီးကောက်ခံတဲ့နေရာအနီးနားတစ်ဝိုက်ကဖြစ်ပါတယ်။ ကမ္ဘူကနေပြစ်လိုက်တဲ့လက်နက်ကြီးတလုံးကကော်ဂရိတ်မျိုးတိုးချက်ွက်တဲ့တပြေကုန်းလမ်းကစောက်လက်စလူနေအိမ်အဆောက်အအုံနားမှာကြောက်ရောက်ပောက်ွဲခဲ့တဲ့အတွက်လက်ရှိမှာအဲ့ဒီအနီးနားကပြည်သူတွေလဲစိုးရိမ်နေကြပါတယ်။ဒီလိုပြစ်ခတ်မှုထပ်မံဖြစ်ပွားမှာကိုစိုးရိမ်တဲ့အတွက်အဲ့ဒီနေအိမ်အဆောက်အအုံလုပ်ငန်းခွင်မှာနေထိုင်တဲ့အလုပ်သမားနဲ့တိုးချက်ရက်ကွက်မှာနေထိုင်တဲ့ပြည်သူတ
ဒီနေ့ကတော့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 
nga konte, kamaya, tontole, kamaya, nga nikone, kamaya, nga te kuriga, tachile mune, mysa mune asa, time yama nesa, china kaya mina chesima, tikane eti, lo shatwala ni delu subare. As the SSSS a Pyokuya Pogo, Dupomuji, Umkura, a cool chanty, as the SS Tapago, a soa sitaka, chinka lani domabe, Dajau, Napasi, Timani don't look Pionai Nello, Shantanto single Piovare.
RCSSSSA ကောင်းဆောင်ပို့ချုပ်ကြီးရွက်စစ်ကစစ်တုရအကြိမ်မြောက်23ရာစုပင်လုံးကြီးလာခံကိုတွားတက်ရောက်နေစဉ်အစိုးရစစ်တပ်ကRCSSSSA ရဲ့ရှေ့တန်းတပ်တွေကိုတပ်ဆုတ်ခိုင်းတဲ့အပြင်ဒရုန်းလွတ်တင်လာတာကြောင့်ပြစ်ခတ်မှုတစ်ကြိမ်ဖြစ်ပွားခဲ့တယ်လို့ပြောပါတယ်ဒီတဲ့ရင်ကိုရှမ်းတန်းတော်စင်တင်ထဏာကပေးပို့ထားတာဖြစ်ပါတယ် ကိုဗစ်စကိုကဲ့ရောဂါကြောင့်စတင်မာလာနေရည်နေမှာကြာရောက်တဲ့မွန်တော်လိုင်းရဲ့အခမ်းအနားကိုအကျဉ်းယုံကျင်းပါခဲ့ပါတယ်။ခရိုင်းနစ်တွေမှာတော့အနေနဲ့အရရက်ကမွန်လူထုတွေဟာကြောက်တလုံးစရာတော့ဖုံးကြီးကြောင်းဝင်းကမွန်အားစာနေကုန်းစီကိုစုယုံချစ်တက်ရောက်ရှိလာပြီးကွယ်လွန်သွားတဲ့မွန်ကောင်းဆောင်တွေကိုကတော့ပြုလည်ရှိပါတယ်။ဒီနေ့မှာတော့ဖုံးတော်ကြီးကြောင့်တချို့မှာဆုံးကအမြတ်ဝေးရေဆက
Tana Chomaro, a Saint Ladin, a canary, Jimba Kejavare. Pansiami, a Muin Sivari Gule, a canarima, Michu Piersi Kevare. Gosa de Great, Tantong at the Secune, Curry de Great, Tango and Lisa Shikune, Wakan Labinima, Lunga Dolay, Yebo Donze Yaha, Pamune, Saturday Yes Kango, way out Takake and Nigo, Mundolay Nilu, the Majimba Kejarava. Tidingo, Mundade, Engine Siga, Pipu Tarapipare. เจ้าตอมยุเนี่ยพยาบาลยัวเนี่ยตองป่าวยัวก็เอ็นจิเนียร์นี่บามีชื่อขยายไปยัวดาเนี่ยอัตแท้ขยายหมู่มาเล็ดเตะตีขามาปอเว็บขึ้นได้บาร์เองเจ้าตอมยุเนี่ยพยาบาลเจียวฮะเจ้าตอมยุเนี่ยตองพันนาฬิกายังคงสืบดูการละมาไปมาติดชีลาบ้าไอ้ยัวนามาสืบดูมาละเลี้ยนเนี่ยยานีบังอ่ะปอกเวดันตะคุบชิบอบีจิกเกตันด้วยทบปอลาเขยเดลุยัวดารีก็เปลี่ยวบาร์เอง အဲ့ဒီနောက်ညနေ6နာရီလောက်မှာတမ်တော်စီရေးကြောင်းတစ်ခုကဝင်းရောက်လာပြီးတဲ့နောက်ဖျားပေါင်းနဲ့တောင်ပေါက်ရွာတွေမှာမီးလောင်သွားတယ်လို့မျက်မြင်တက်တွေကပြောပါတယ်။နောက်ပြီးတေဆုံးနေပြီဖြစ်တဲ့ဖျားပေါင်းကျေးရွာကအသက် 20 အရွယ်တမ်းတော်တဲ့မှာပြန်ကြရေးအဖွဲ့ကပို့ချုပ်စောမင်းထွန်းကတော့ဒီကနေ့ဖျားပေါင်းရွာဖြစ်စဉ်ဟာသူတို့လက်ချက်မဟုတ်ဘူးလို့စစ်တင်မလာ၄ရက်နေ့ကနေပြည်တော်မှာပြုလုပ်ခဲ့တဲ့တည်င်းစာရှင်တွေပွဲမှာညင်းဆိုသွားခဲ့ပါတယ်။ရွာနာတွေမှာတိခတ်တိုက်ခတ်မှုတွေလုပ်ရင်အပြစ်မရှိတဲ့ပြည်သူတွေပဲတိခတ်နဲ့နာဆုံးရှုံးမှုတွေရှိတဲ့အတွက်တိခတ်တိုက်ခတ်မှုတွေကိုရွာနာတွေမှာမလုပ
ကျွန်တော်တို့ရဲ့ဆိုင်ရာချင်းဝေဆွေဥပဒေအရပုံစံကုန်မရှိတဲ့တောင်သူတွေလည်းချင်းဝေဆွေဥပဒေကိုရရှိနိုင်ပြီဖြစ်တယ်လို့လောဟောအဖွဲ့မှဥပဒေအကြံပေးရပြောပါတယ်။ ရခင်ရှိပြီးသားချင်းဝေဆွေဥပဒေမှာပုံစံခွင့်ရှိတဲ့တောင်သူတွေပဲချင်းဝေဆွေနဲ့ဆိုင်တဲ့ကိစ္စရပ်တွေမှာအခွင့်အလမ်းရရှိနေပြီးပုံစံခွင့်မရှိတဲ့တောင်သူတွေကစိုက်ပျိုးရေးဆိုင်ရာချင်းဝေဆွေတွေမရရှိခဲ့ကြပါဘူး။ပုံစံခွင့်မရှိတဲ့တောင်သူတွေချင်းဝေရယူတဲ့အခါမှာအမှတ်ခံပေးမဲ့တူမရှိဘူးဆိုရင်ဝမ်ဂျီချုပ်စနစ်တရွာလုံးအတူတူချီယူပြီးအချင်းချင်းအမှတ်ခံပေးတဲ့စနစ်တွေနဲ့
Ubrine, Saipio Ye Sanya, Chingwe Sungwe Ubrine Yago, Lashi Asoya Latama, Yiswe Nankera Pipare. Did the dingo, Kanaya what you time the din Hanaga, Pepo Tara Pipare? Natana say Aloma, Democracy Ne Pedrasanego, Pelo Kaima out Tisau drama less or learn your Chikamurigo, Sodora Jane, Nasada Yasu Peloma, Lama Yeto to Botu Nakabe Me, Pine Possi Otobo, a chicken Ubri Yiswe, Tankere at Tangrego, Sobega, then Sabi Bame. Pinaria Possibon Chigam, the Yiswe Quinga, Federa at that Pibi Me. Possibon Sudesclone, Pajin, Pajin, Sudesclone, Nimbamu Pigaraba, Taja, D. Chechengayara, Nangano, Time King up your barre. A cookie round to the body sajo, Choso Jim Hado, Chegamu, Naja Tega, a Yeji, Pinere, go by Chegam Ubi, Yiswegwin, the Niapin, go by Piatangwe, Amas Kanjeha, Pigare, Augusta, Sunday any, Yanni Bainti, a Pientan Swinry gave me. The body is a mamma power in Nangabe, Sellers, Swinrian, Sude, Chenin, Jangabare. Aina Gans on the Chogaro, Federer, Diga, Tepite, Pinere, Possible Chicken, Ubi, Swaking, Miason, Suni, Tibu Jabu Lula, Nijarapa. Pinere, ma, Possible Chicken, Ubi, in that Yiziabono. Is the Kumiyano, Nichayabu Lemelu,
ဒီအပေါ်မှာပဲပြည်နယ်လုံးပိုင်းခွင့်နေရှိမှသာဒီညီချမ်းရေးဘက်ကဦးတည်မယ်နောက်မှတနေ့ကွန်ပျူတာတက်ရေးကိုလည်းဦးတည်မှာဖြစ်တယ်။ဩဂတ်စ်လ၁၉ရက်နေ့ကနေ၂၁ရက်နေ့ဒီချိန်မှာခဲ့ကြတဲ့စတုဒ္ဒအကျင့်၂၁ရာစုပြည်လုံးညီနာခံမှာပြည်ထောင်စုသဘောတူညီချက်အပိုင်း၃ကိုသဘောတူချုပ်ဆိုခဲ့ကြပါတယ်။အဲ့ဒီအပိုင်း၃ထဲမှာပါဝင်တဲ့အချက်တွေကတော့တနင်္ဂနွေနေ့ပြည်ကတက်
Democracy ne virus ne do go chicken ne. Pitangsu di sao yi sen a len yu chicken mu tbordu ni che do pibare. Pine po simo yi sway kisa chengere po atom yam yanga taubiani bimele. Tita jane seta yazu pilo ni la kema. Federal sudes gayedu palare po maro. Chine mu dule chini jabare. ကျွန်တော်ပူအားရတဲ့ဟာတစ်ခုကပါလဲဆိုပြီးတိုင်းဒေသကြီးနဲ့ပြည်နယ်တွေရဲ့အခွင့်အာဏာကိုအတူတူပဲဆိုတော့ဟာတန်ထက်ကထက်ကသူကထပ်ပြောထားတာပေါ့နော်အဲ့ဒါကိုကကျွန်တော်အားရတယ်ဘာဖြစ်လို့ဆိုတော့အဲ့ဒါမရှိဘူးဆိုလို့ရှိရင်တိုင်းဒေသကြီးကပဲပူပါဝါကြီးတယ်လို့မျိုးဘတ်ဂျက်ကတော့ပဲပူမှတုံးခွင့်ရှိတယ်လို့မျိုးအဲဒီနယ်ကြတော့အခွင့်အာဏာတိတ်မရှိတယ်လို့မျိုးဖြစ်နေတ
ပြောတာကတော့နောက်ဆွေးရတက်တမ်းမနောက်ဆွေးရတက်တမ်းမှာစတဲ့တော့ဒါကိုလက်တွေ့အကောင့်ထဲပေါ်ဝနိုင်လို့တကယ်ကောင်းတဲ့အချက်တွေပါဒီကတော့ဖက်ဒရယ်ဆွဲစကရပါလာကျွန်အားရတယ်ဟုတ်ပါဘူးဥဆောင်တော်ဘုရားပြည်တော်စုတဘောတူစာချုပ်စိတ်ပိုင်းတစ်ကိုနှစ်ထောင်ဆက်ခုနှစ်ကနေတုန်းကကျင်းပခဲ့တဲ့ဒုတိယကြိမ်ညီနာခံမှာတဘောတူညီခဲ့ကြပါတယ်အစိတ်ပိုင်းတင်းနဲ့နေ 600တုံးကချက်ပေါင်း50ချက်ရရှိခဲ့ပါတယ်အခုကျင်းပတဲ့စတုဒ္ဒအချိန်မှာတော့အချက်ပေါင်း20ထပ်ပြီးချုပ်ဆိုခဲ့ကြတာဖြစ်တဲ့အတွက်စုစုပေါင်း80ချက်ရှိသွားပြီဖြစ်ပါတယ်ခင်ဗျာအစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာဆောင်မြော်ကြည့်ရှုကြောက်ဖို့တိုက်တွန်းရင်ဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်